လုပ်ခဲ့ရတယ်အမိကပဲလုပ်ခဲ့ရဆိုတော့သူ့ကိုပဲအဲ့လိုဟလာပပခန်းခန်းနာနာနဲ့လို့ရွှေရတနာရည်နဲ့မြင်ချင်းမိတာပေါ့နော်အဲအကြောင်းမို့တဲ့အမေကိုအစားအသောက်ဆင်းလေးပြတာလဲအရွှေဘောလုံးကြီးတွေခစ်စားတာကအမေကိုရွှေဆွဲကြလေးမြေပေါ်ကူဝဲတာကိုရွှေတိုင်မှာပြောပြောရွှေနဲ့ဝဲတာကိုမြင်မှုပါတယ်ရှင်ဟုတ်တဲကများသောအားဖြင့်ရွှေပဲဆူတာများပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့တောက်ဝိရတနာမှာရွှေကပဲဟိုပို့ပြီးတော့တံမိုးတက်တာညာအဲဒီကယ်ရမီဆွဲစကားလုံးရွှေစုတဲ့လူတိုင်းဂျင်းနီပီတာဖြစ်မှာပါ။ဘာဖြစ်လို့လဲဆိုတော့အဲအတုံးတွေဆွဲဆိုများသောအားဖြင့်ကဒီရွှေစည်းပတ်တဲမှာကယ်ရမီဆွဲဟာတဲ့ခရိုင်နဲ့ဂျင်းနီကရဲ့အရာတစ်ခုပါ။အခုလိုဆိုင်ပွင့်ပြီးတော့နှစ်ပဲလေးပဲငါးမူကနေပြီးတော့ဆယ်ချက်သားထိဆယ်ချက်သားထက်ပိုတဲ့ဟာတွေထိကိုဟိုဘယ်လိုပြောရမလဲ။အဲလိုမျိုးငါးမူကနေပြီးတော့ဒီပေါ်ဆယ်ချက်သားကျော်တဲ့ဟာထိကိုပေါ့နော်။လက်ကောက်ဒီဇိုင်းနဲ့ပြည့်ပြည့်အခုလိုချင်တဲ့ဟာဖြစ်ရှင်တဲ့ဒီဇိုင်းကိုပြောပြီးတော့ဒီကယ်ရမီဒီဇိုင်းမှာအဲ့လိုရနိုင်ဖြစ်တဲ့ကြောင့်လဲကိုယ်တိုင်လည်းဝမ်းမြောက်ဝမ်းသာဖြစ်မိသလိုကယ်ရမီဒီဇိုင်းတက်လည်းအရန် congratulation ဖြစ်မိပါရှင်။အကုန်လဲကုန်ယူပါရှင်။ပြီးတော့သူတို့နောက်ပိုင်းကထုတ်ပေးထားတာပုံမှန်ဆိုလို့ရှိရင်တဲတို့ဒီရဲ့ဘယ်လိုပြောမလဲဆယ်ချက်သားအတုံးညာများသောအဖြစ်ရွှေဈေးကတ်တမှာဖြစ်စားရများတော့ပေါ့နော်။အခုကြတော့အားလုံးအစီအကြေသွားအောင်လို့ဒီကလေးဘဲကနေပြီးတော့စပြီးဒီလို size တွေထုတ်ပေးတာကတော့၅ချက်လာပါတော့၅ချက်တော့ size ကတူတူလေးပါအရင်ချုပ်ကတော့ပါတယ်အဲ့လိုမျိုးပဲငါးမူ size ထိအောင်ရှိပါအဲ့တော့ဘလောက်တည်းလေးပေါ့နော်သေးတော့သေးရပါတော့ငါးမူ size ထိကနေပြီးတော့ဒီလိုမျိုး QR code QR code play နဲ့အဲ့လို scan ဖတ်ပြီးတော့ကိုယ့်ရဲ့ဒီရဲ့ရွှေလေးချင်းတို့ဒီရဲ့ပြီးတော့ရွှေမပိုင်းနံပါတ်တွေကိုတိုက်ဆက်လို့ရပါတယ်ဒါလေးနောက်ပိုင်းပေါ်လာတဲ့ခင်းနီးပညာနဲ့အခုလိုမျိုးဒီလိုရွှေတုံးတွေထုတ်ပေးရဆိုတော့တင်ရတယ်လို့ပဲအခုပြောမယ်မိုက်လည်းမိုက်တယ်ပေါ့နော်အဲ့တကြောင်ရွှေစုရတာကိုပို့ပြီးလွယ်ပေါအောင်လုပ်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်တဲကများသောအားဖြင့်ရွှေပဲစုတာများပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့တောက်ဝိရဏာမှာရွှေကပဲဟိုပို့ပြီးတော့တံမိုးတက်တာများတယ်အခြားဟိုင်လည်းတံမိုးတက်ပါတယ်ဒါပေမဲ့ရွှေကျတော့တို့မြန်မာလူမျိုးကရောင်းရလည်းပြန်လွယ်တယ်ဝဲရလည်းလွယ်တယ်ဆိုတော့ရွှေတော့ပို့ပြီးတော့တဲရမစင်နဲ့အရပို့ကြိုက်တာပေါ့နော်အဲရွှေပို့ပို့အဲ့ကြောင်လည်းခုနမယ်မှာရွှေပါတော့ဟုတ်တဲ့ငယ်တုန်းကစပြီးတော့လူပညာစာလုပ်ကတော့အမေကိုပထမဦးဆုံးဝယ်ပေးမိတာဆိုလို့ရွှေဘောလုံးကျိုးလေးပေါ့နော်အဲ့တော့ဖြစ်စားတာဝယ်ပေးမိရဆိုတာငငယ်ကလေးကတည်းကပတ်စံမကြိုက်ပါဘူးအမေကိုပဲအကုန်လုံးအဲ့ရသမျှလူပညာကြီးရေပုံသူပဲဟိုယူလို့ယူတာပေါ့နော်အကုန်လုံးသိမ်းထားပေးရဆိုတော့အမေကိုအမေကတဲတွက်လို့လောယန္နာလေးတွေအဲ့လိုလုတ်ပေးချင်တယ်လို့ပြောတယ်တဲကတဲလုတ်မဲ့ဟာတဲကိုမလုတ်ပေးနဲ့အမေကဝတ်စီချင်တာဆိုတော့တဲအခုမှတဲဟိုလောက်ထိ16လောက်တဲကွယ်တဲ့လောဝရဏကိုပိုင်းမှာမရှိပါဘူးမရှိဘဲနဲ့အမေကိုပဲဥစားပေးပြီးအမေကမှပြီတော့မှတဲကိုကို့ကိုပေါ့နော်အဲ့လိုမျိုးွယ်ပေးချင်တာလို့ဆိုတော့အမေကိုပဲအဓိကဒီလုံးလုတ်ခဲ့ရတဲ့အမေကပဲလုတ်ခဲ့ရဆိုတော့သူ့ကိုပဲအဲ့လိုဟလာပပခန်းခန်းနာနာနဲ့လို့ရွှေရတနာရည်နဲ့မြင်ချင်းမိတာပေါ့နော်အဲ့ဒါကြောင့်မို့တဲ့အမေကိုစအောင်ဆုံးစိတ်လေးပြတာလဲရွှေဘောလုံးကြီးလေးဖြစ်စားတာကအမေကိုရွှေဆွဲကြလေးဒီကဘူဝဲတာကိုရွှေတိုင်မှာပြောရွှေနဲ့ဝဲတာကိုမြင်မှုပါတယ်ရှင်ဟုတ်ကဲ့ကျွန်မတို့လူမျိုးကလည်းတရှိူနဲ့ကတည်းကပဒိန်နဲ့လည်းတိတ်မကင်းပါဘူးမကင်းတဲ့အခါကျတော့ဒါတွေကရင်းနှီးနေရရတော့အမေကအရင်ကျွမ်းပါတယ်ရွှေနဲ့ပတ်သက်ပြီးတော့ဘူဂရိုင်းနဲ့နားလေတဲ့အရာဖြစ်တော့သူကပဲအရာရာမျိုးရွှေကဘယ်လိုမျိုးတော့တဲ့ရောရက်ကဘယ်လောက်ရှိတယ်ရောရက်ဘယ်လောက်ရှုံးတယ်အဲ့ဒါတွေကိုပဲတင်ပေးခဲ့တာပေါ့နော်အခုရောရက်ဆိုပါတယ်အကယ်ဒမီရွှေတိုင်မှာဆိုလို့ရှိရင်ရောရက်နဲ့ပတ်သက်ပြီးတဲ့ရှင်းပြလေးရမယ်ဆိုရင်အခောက်ရွှေတွေကိုဒီလိုမျိုးလက်စုပ်ကလေးတွေလုပ်ပြီးရောင်းတာလို့ဒီလိုလက်ကောက်ရောင်းတာတွေကြောင်ရောရက်ကဟိုပုံမှန်ရှုံးနေကြသူ၄၅၆000မသိန်းကျော်ရှုံးနေမှာမဟုတ်တော့ပါဘူးအလုံးဆုံးချ9000 1000 1000ကျွဲအလုံးဆုံးပေါ့နော်ဒါပေမဲ့အကဲကိုကရွှေချင်းညားလာရဆိုတော့9000လောက်ထိတော့ဒါ10000 15000 10000 20000လို့အလိုပစံ8တို့ဒီနေ့ဖျားတို့ဒါမျိုးတွေလုံးဝသားရလက်ခပိုးပြီးရတာပေါ့နော်ကျန်တဲ့ရောရက်ကတော့ဒီမှာအောက်ရွှေပဲတီးတက်ရောင်းတာဖြစ်တဲ့အတွက်ရှုံးလို့တော့မရှိပါဘူးရှင်အဲ့ဒီကြောင်ဆက်ဆက်လာတဲ့တွေကပို့ထောက်ပေးချင်ပါတယ်ဘဝမှာလှုပ်ချင်တော့အိမ်မတရားတစ်ခုပါပဲ။ဘာဖြစ်လို့လဲဆိုတော့ဒါဒီမိဘတွေလည်းရင်းနှီးလာခဲ့တဲ့အရာတစ်ခုလည်းဖြစ်သလိုဒီလိုမျိုးဆိုင်နေခုနမြင်လဲအရင်လဲအားကြလို့အရင်လဲသဘောကြမှာပါ။ဘာဖြစ်လို့လဲဆိုတော့ဒီအရာလူတိုင်းတက်ကောင်းဆုံးပြည့်တဲ့အရာပါ။ဒါလူတွေစုမိဆောင်မှုဒီမိဖို့အရာတော့ဒီလိုမျိုးဒီဇိုင်းနေနဲ့ပို့ပြီးတော့ဘယ်လိုပြောမလဲငွေဘူးပုံအောင်တက်တာကိုလုပ်ပေးလာတာကိုမြင်ရပါတယ်။အဲ့ဒါကြီးမြင်ရတဲ့ခါကျတော့ဆိုင်လဲဆန်းလာတယ်ရွှေကိုလည်းတံမိုးထားပြီးလူငယ်စစံဝင်လို့ရတာဒီနောက်ပိုင်းမှာ update တွေထွက်လာတော့တဲလူနဲ့လည်းဒီလိုလှုပ်ချင်စိတ်ကပို့ပြီးတော့တခွားခွားပေါ်လာပါတယ်ဒါပေမဲ့တဲအတွက်ဒါအလန့်ဝေးပါသေးတယ်ဟိုဒါကိုယ့်ရဲ့အိမ်မထဲရတစ်ခုပါပဲပေါ့အခုလောလောဆယ်တော့တဲအမှုပညာကိုအကောင်းဆုံးဒီလိုပါနေပါ